ကဲအားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါရစေကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ Adobe After Effects CC ထဲမှာကျွန်တော်တို့ကနေပြီးတော့ CC Starburst ဆိုတဲ့ effect လေးကိုဘယ်လိုမျိုးအသုံးပြုရမလဲဆိုတဲ့နည်းလမ်းလေးကိုရှင်းပြပေးသွားမှာဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာကဲဒါဆိုရင်တော့အခုကျွန်တော်တို့ရဲ့ Adobe After Effects ကိုဝင်လိုက်ပါမယ် Adobe After Effects ထဲမှာဒါကြတော့ကျွန်တော်ဒီအစင်းကိုမနေ့ကနမူနာလေးလုပ်ပြထားတာရှိတယ်ဒီလိုမျိုးပေါ့နော်ဓာတ်ပုံအသေးတပုံကိုပုံအရှင်ဖြစ်အောင်ဘယ်လိုမျိုးဖန်တီးမလဲဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ဒီသင်ခန်းစာကိုကြည့်ပြီးမှကျွန်တော်ဒီကနေပြီးတော့ဆက်လုပ်လိုက်ပေါ့နော်ဒီနေရာမှာပေါ့ဒါဆိုရင်ပုံတွေကိုပုံအရှင်ဖြစ်အောင်ပြုလုပ်မယ်ပေါ့နော်ဒီကောင်းငယ်မှာဆိုရင်တော့သူကstar လေးတွေဒီမှာဆိုရင် star လေးတွေကလင်းလဲကြည့်လိုမျိုးဖြစ်နေတယ်သူကမိတ်တုံလေးဖြစ်နေတယ်ကင်မရာကိုလည်းကင်မရာ shaking ပေါ့နော်ကင်မရာ shaking ပြုလုပ်ထားတာပေါ့နော်ကင်မရာနဲ့ရိုက်ထားတဲ့ပုံစံအတိုင်းကိုကျွန်တော်ဖန်တီးထားတာပေါ့နော်ဒီသင်ခန်းစာကိုလေ့လာရှင်နေဆိုရင်တော့ဒီနေရာမှာဒီဓာတ်ပုံတွေကိုအရှင်ပြုလုပ်မယ်ဆိုတဲ့သင်ခန်းစာ Twinkling Star ဆိုတဲ့သင်ခန်းစာလေးကိုလိုက်ကြည့်လိုက်ပါနော်ကြည့်ဒါဆိုရင်တော့အခုကျွန်တော်ဒီနောက်ထပ်ဒီ CC Starburst ဆိုတဲ့သင်ခန်းစာကိုစတင်ပြီးတော့ကျွန်တော်ဒီလေ့ကျင့်မယ်ပေါ့နော်ကြည့်ဒါဆိုရင်အရင်ဆုံးက keyboard ပေါ် Control T ကိုနှိပ်လိုက်မယ်နော် Control T ကိုနှိပ်လိုက်တဲ့အခါမှာကျွန်တော်ဒီ horizontal type 2ကိုရောက်တော့မယ်နော် horizontal type 2ကိုရောက်တဲ့အခါမှာကျွန်တော်စာရေးမှာမလို့ဒီအပေါ်မှာတစ်ချက်ကလစ်ရှာလိုက်မယ်နော်ကလစ်ရှာပြီးတဲ့နောက်ပိုင်းမှာကျွန်တော်လိုတဲ့ site တွေကိုဒီမှာရိုက်ထည့်လို့ရပါတယ်100အနေထားလောက်ထားမယ်ပေါ့နော်အဲ့နေရာမှာ Adobe After Effects ပေါ့နော် ADOB Adobe AFTR After AFFECT Effect Adobe After Effects CC ဆိုပြီးတော့Adobe After Effects CC ဆိုပြီးတော့ကျွန်တော်စာရေးလိုက်တာပေါ့နော်ကဲပြီးရင်ကျွန်တော်ကနေပြီးတော့ဒီစာကိုကျွန်တော်အခုဆိုရင်တော့ stroke ကအနက်ရောင်လေးဖြစ်နေတယ်ဒီ Adobe After Effects မှာပေါ့နော် stroke ကွက်မဲ့ဆိုရင်ဒီနေရာလေးကိုလာပြပါနော်ဒီအနက်ရောင်ကိုကျွန်တော်အဖြူရောင်လေးပြောင်းလိုက်မယ်ဒီလိုမျိုး stroke ကိုပြောင်းလိုက်တာပေါ့နော်ပြီးရင်ကျွန်တော်တို့ကသူ့ကိုအလေစင်တာရှာမယ်ပေါ့နော်အလေစင်တာရှာရှင်တယ်ဒီဗီဒီယိုရဲ့အလေစင်တာကိုရှာမှာမလို့ဒီ layout select မှတ်ပြီးတော့ window ကနေပြီးတော့ align ကိုနေ align မှာဆိုရင်ကျွန်တော်တို့ align horizontal align vertical ဆိုပြီးတော့ကျွန်တော်အလေစင်တာကိုရှာလို့ရပါတယ်ကဲဒါဆိုရင်ဒီပုံစံအတိုင်းရတော့ရပေါ့နော်ပြီးရင်တော့ anchor point ပေါ့နော် anchor point ကိုယူလိုက်မယ်နော် anchor point က shortcut အနေနဲ့ကြတော့ y ကိုနှိပ်ပေးရမှာဖြစ်ပါတယ် y ပြီးရင်တော့သူ့ကိုဒီ anchor point ကိုအလေစင်တာကိုရွှေ့ထားမှာဖြစ်ပါတယ်ဒီနေထားလေးရလာပြီဆိုရင်တော့ကျွန်တော်ကကိုလိုချင်တဲ့ animation လေးတွေကိုဖန်တီးလို့ရတယ်အဲ့ဒီနေရာမှာကျွန်တော်က effect တစ်ခုထည့်မယ်ဒီသင်ခန်းစာရဲ့ effect နာမည်ပေါ့နော်ဒါကြတော့ကျွန်တော် effect and preset ကိုတွားလိုက်မယ် effect and preset ဆိုတဲ့နေရာမှာ CC Starburst ပေါ့နော် CC Starburst ဆိုတဲ့ effect လေးကိုကျွန်တော်ဒီထည့်မှာဆွဲထည့်လိုက်အဲ့ခါကျရင်ပုံခနဲ့တခါတည်းသူကပျောက်သွားတာပေါ့နော်အဲ့ဒီ effect လေးထည့်လိုက်တာနဲ့အဲ့ဒီ effect လေးကိုထည့်လိုက်တာနဲ့အဲ့ဒီဇာတာလေးကပျောက်သွားတယ်နော်ပျောက်သွားလို့ရှိရင်ကျွန်တော်ကအဲ့မှာ scatter ဆိုတဲ့နေရာမှာကျွန်တော်ဒီ100% ကိုရွေးပေးမှာပေါ့နော်100%ကို keeping တစ်လုံးဖွင့်မယ်keeping တစ်လုံးဖွင့်ပြီးတော့ကျွန်တော်က2 minute ကိုတော့မယ်ပေါ့နော်2 second 5 second ကိုတော့မယ်5 second 5 second ပေါ့နော်5 second ကိုရောက်တော့တဲ့အခါမှာကျွန်တော်ကဒီနေရာမှာ0ဆိုပြီးတော့ရိုက်ထည့်လိုက်မယ်နော်0ဆိုပြီးတော့ရိုက်ထည့်လိုက်တဲ့အခါမှာ play ကြည့်ပါမယ်play လိုက်တဲ့အခါမှာဒီလိုပုံစံမျိုးကိုမြင်တွေ့ရမယ်နော်ပြီးရင်သူကစာသားအနေနဲ့ဒီမျိုးထွက်တော့မှဖြစ်ပါတယ်ကဲဒီလိုမျိုးကိုဖန်တီးဖို့အတွက်ကျွန်တော်တို့အရင်ကလွယ်ကူတာပေါ့နော်ဒီလိုပုံစံမျိုးဒီလိုပုံစံမျိုးလေးပေါ့နော်ဒါဆိုကြတော့ CC Starburst ရဲ့လုဆောင်မှုဖြစ်ပါတယ်ဒီလိုပုံစံမျိုးလေးဒီလိုပုံစံမျိုးတော်တော်များများစာတန်းတွေထိုးတဲ့အခါမှာဒီလိုမျိုးတွေကိုမြင်တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ကဒီကောင်လေးကိုဒီအနေထားကနေပြီးတော့ကျွန်တော်ဒီမှာဆိုရင်တော့60ခွန်ပေါ့နော်60ခွန်ကိုကျွန်တော်ကနေပြီးတော့သူ့ကိုဒါ keeping လေးတွေဖွင့်လို့ရတယ်နော်ဒီမှာဆိုရင်100% ဖြစ်နေတယ်ဒီကနေပြီးတော့ကျွန်တော် keyboard ပေါ်က U ကိုနှိပ်လိုက်တယ်ဒီမှာ keeping တစ်လုံးပေါ့နော်ဒီ scatter ဆိုတဲ့ကောင်လေးကိုဒီကိုရွှေ့လိုက်တဲ့အခါမှာဒီဘက်မှာကျတော့ဒီလိုပုံစံမျိုးကိုမြင်တွေ့ရမယ်နော်ပြီးရင်သူကဒီမျိုးဝင်လာမယ်ဇလုံးလေးတွေပေါင်းတော့ရပေါ့နော်ဇလုံးလေးတွေပေါင်းတော့တယ်ဒီလိုအနေထားမှာဒီလိုအနေထားလေးမှာကျက်ဆိုင်ဒါဆိုရင်ဒီနေရာလေးမှာကျွန်တော်တို့က
ဒီကောင်နဲ့ဒီကောင်ကြားထဲမှာဒီမှာဆိုရင်တော့0ပေါ့နော်ဒီဘက်မှာဆိုရင်0ဒါ scatter 0ရှိတယ်အဲ့ဒီ scatter 0 copy ယူ control C copy ယူဒီနားလေးမှာ control V ရှာလိုက်တယ်ပြီးရင်အဲ့လိုမျိုးဒီလိုမျိုးမြင်ရမှာပေါ့နော်ဒါကသူကနှစ်ထပ်ထွက်လာတဲ့ပုံစံမျိုးပေါ့နော်ဒီလိုပုံစံမျိုးကဲဒါကြတော့ blade ကြည့်ပါမယ်ဒီလိုပုံစံမျိုးလေးတွေကိုဖန်တီးချင်တဲ့အခါကျတော့ starburst လေးနဲ့နေပြီးတော့ကျွန်တော်ဖန်တီးလို့ရတယ်ပေါ့နော်ကဲသူကဒီကောင်လေးကိုတကယ်လို့မတုံးဆိုရင် delete လုပ်လိုက်ရင်မှကျွန်တော် blade ကြည့်ပါမယ်နော် blade တဲ့အခါမှာဒီလိုပုံစံမျိုးတွေကိုကျွန်တော်တို့ရရှိလာမှာဖြစ်ပါတယ်ဒါပြီးရင်သူကနောက်ထပ်တစ်ခါပြန်ထွက်သွားတယ်ပေါ့နော်အဲ့လိုဆိုရင်သူ့ကိုကျွန်တော်ပြန်ရွှေ့လိုက်မယ်ဆိုရင် blade ကြည့်ပါမယ်ဒီမှာကြည့်ထားပါနော်ဖြည်းဖြည်းချင်းသူကအဲ့လိုပုံစံမျိုးလေးပေါ့နော်ကဲဒါကိုကျွန်တော်ကနေပြီးတော့ဒီလိုပထမတသိုးဝင်လာတဲ့ပုံစံမျိုးလေးပဲကျွန်တော်ထားချင်တယ်ပေါ့နော်ဒီလောက်ထိပဲထားမယ်ပေါ့နော်ဒီလောက်ထိပဲထားမယ်ဆိုတော့ကျွန်တော်တို့သူ့ကိုဒီဘက်မှာဆိုရင် space ရှိမယ် page ရှိမယ် grid spacing ရှိမယ် size ရှိမယ်နော်size ရယ် blending with origin ရယ်နော်ပြီးရင်ကျွန်တော်ကနေပြီးတော့သူ့ကိုဒီ keyboard ပေါ်က U ကိုနှိပ်မယ်နော်sorry keyboard ပေါ်က opacity နော် T ကိုနှိပ်လိုက်မယ် shift T ပေါ့ shift T ဆိုတဲ့နေရာမှာနောက် keypin တစ်လုံးကြော်မယ်ဒီနားလေးမှာkeypin တစ်လုံးထပ်ဖွင့်မယ်နော်sorry ဒီအောက်မှာ opacity 100ပြီးရင်ဒီကနေပြီးတော့ကျွန်တော်တို့ဒီကိုရောက်တဲ့အခါမှာ opacity ကိုဘယ်လောက်ထားလိုက်မလဲဆိုတော့0ထားပြတယ်နော်0ရပြီဒီနေထားလေးblade ကြည့်မယ်ဒီလိုပုံစံမျိုးပေါ်မယ်ပေါ့နော်ဒီလိုပုံစံမျိုးပေါ်နေနော်ကြက်တာဆိုရင်တော့ဒီကောင်လေးကိုကျွန်တော်တို့ကဒီနေထားလေးကိုကိုယ်ကကြိုက်တဲ့ဆိုရင်လည်းအသုံးပြုလို့ရတယ်တကယ်လို့ကျွန်တော်တို့ကပြောင်းချင်တယ်အနေထားလေးတွေပြင်ချင်တယ်ပေါ့နော်အနေထားလေးတွေပြင်ချင်တယ်ဆိုရင်ဒါမျိုးလေးတွေတော့ပြင်လို့ရတယ်ပေါ့နော်ဒီလိုပုံစံမျိုးလေးတွေပြင်လို့ရတယ် grid spacing က1grid spacing ကိုကဘယ်လောက်ထားမလဲgrid spacing က1ပဲထားလိုက်မယ်နော်အဲ့လိုဆိုရင်ဒီလိုပုံစံမျိုးတစ်ခုမြင်တွေ့ရမှာပေါ့နော်ဒါ grid နဲ့ပတ်သက်တာပေါ့နော်ဒါလေး grid လေးတွေနဲ့သူကရေးထားတာဖြစ်ပါတယ်နော်ဒီမှာ full နဲ့ကြည့်လိုက်ဒီကောင်လေးမျိုး grid လေးတွေအများကြီးရှိတယ်နော်အဲ့မှာ1 grid spacing ကို1နဲ့ထားမယ်ဆိုရင်ဒီလိုမျိုးဖြစ်သွားမယ်အကယ်၍5ဆိုရင်တော့ဒီလိုပုံစံမျိုးဖြစ်သွားတယ်တိတ်တော့ဟိုပါပေါ့နော်ပုံစံလေးတစ်မျိုးပြောင်းသွားပါနော်အဲ့လိုဆိုရင်ဒီကောင်ကို1ကတော့အသေးဆုံးပဲသူထက်အသေးလို့မရတော့နော် grid ကကဲပြီးရင် size အနေထား size ကတော့ကျွန်တော်ကိုလိုချင်တဲ့အနေထားဒီမှာဆိုရင်တင်လို့ရတယ် size ကိုကြီးလိုက်တာနဲ့ဒီလိုပုံစံမျိုးတွေဖြစ်သွားမယ်โอเคရော size ကိုသေးလိုက်ပြီဆိုရင်ဒီ grid လေးကဒီစာသားလေးကမှိန်သွားမယ်ပေါ့နော်ဘာကြောင့်ဆိုတော့ကျွန်တော် grid တွေနဲ့ပေါင်းဆက်ထားပြီးတော့ဒီစာသားလေးကိုဖန်တီးထားတာမလို့နော်အဲ့လိုဆိုရင်ဒီနေရာမှာ grid ကို150ထားလိုက်အဲ့လိုဆိုရင်ပို့ပြီးတော့လင်းလက်လာမယ်ပြီးရင်တော့200ထားမယ်ဆိုရင်ကျွန်တော်တို့200အနေထားကဲတော့ဆိုရင်တော့တော်တော်လေးကိုကျွန်တော်တို့အတွက်လာတယ်လို့ပြောလို့ရတာပေါ့နော်ဒီ CC Starburst effect လေးဖန်တီးတဲ့အခါမှာနောက်ပြီးတော့ blend with original ကျွန်တော်ကဒီ original နဲ့နေပြီးတော့blend လုံးမယ်ပေါ့နော် blend လုံးမယ်ဆိုရင်ကိုကဘယ်လောက်ထိလုံးမလဲရော့ဆက်တာကို blend လုပ်တယ်လို့ခေါ်တာပေါ့နော်အဲ့ဆိုရင် blend ကိုကျွန်တော်တို့ကblend ကိုလုံးဝ0ပဲထားမယ် blend များလာတာနဲ့အများသူကစာသားနှစ်ထပ်လိုမျိုးဖြစ်သွားလို့နော်အဲ့လိုဆိုရင် blend ကို0ထားပေးလိုက်အဲ့ခါကျရင်ဒီလိုပုံစံမျိုးကိုမြင်တွေ့ရမယ်နော် blade ကြည့်ပါမယ်သူက blade တဲ့အခါမှာ half ကိုရွေးပြီးတော့ blade ပါနော်ကဲဒါဆိုရင်တော့အခုဒီလိုပုံစံမျိုးကိုကျွန်တော်မြင်ရမယ်ပြီးရင်ကျွန်တော်တို့ကနေပြီးတော့ဒီလိုပုံစံမျိုးဖြစ်လာမယ်စာသားလေးတစ်ခုဖြစ်သွားတာပေါ့နော်ကဲဒါဆိုရင်တော့အခုဒီကောင်လေးကိုနည်းနည်းအရှိတိုးလိုက်နောက်ဆုတ်လိုက်လုပ်လို့ရပါတယ်နည်းနည်းလေးပြီးရင်ကျွန်တော်တို့ကဒီနားလေးမှာပေါ့နော်ဒီနားလေးမှာကျွန်တော်တို့ကသူ့ကိုfreeze frame လုပ်မယ်ဒီလိုမျိုး position တာပေါ့နော်သူ့ကို freeze frame လုပ်စေချင်တယ်ဒီလိုအနေအထားလေးမှာ freeze frame လုပ်စေချင်တယ်ဆိုရင်သူ့ကိုကျွန်တော်တို့ကဘာလုပ်ပေးလို့ရလဲဆိုတော့ဖြတ်တောက်ပြီးတော့ကျွန်တော်တို့ကသူ့ကို freeze frame လုပ်ပေးလို့ရတယ် right click ထောက်ပြီးတော့ဒီနေရာမှာ time ကနေပြီးတော့
time stretch ရှိတယ်နောက်ပြီးတော့ကျွန်တော်တို့တခြားကိုဘာလို့ရှင်လဲပေါ့နော်ဒီနေရာလေးမှာ time stretch free spring လုပ်ဖို့ဆိုရင်တော့သူ့ကိုကျွန်တော်တို့ဒီနေရာလေးမှာဒီနေထားလေးပေါ့နော်ဒီနေထားလေးမှာဆိုရင်ကျွန်တော်တို့ကscreenshot အနေနဲ့ရိုက်လို့ရပါတယ်သူ့ကိုသို့မဟုတ်တည်တံ့ပေါ့နော်တည်တံ့လေယာတစ်ခုထပ်ပေါ်ပြီးတော့လေfree spring အနေနဲ့လုပ်ပေးလို့ရတယ်နော်ကဲဒါဆိုရင်ကဲဒီအနေထားလေးဒီအနေထားလေးမှာတို့ဒါကကြတော့ scatter ရယ်နောက်ပြီးတော့ speed ရယ် speed အနှစ်အမြင် speed ကိုကျွန်တော် short လိုက်မယ်ဆိုရင် speed ကို short လိုက်မယ်ဆိုရင်သူကဖြည်းဖြည်းချင်းသူကလာမယ်နော် speed ကို short တဲ့အတွက်ပြန်ပြီးတော့ကျွန်တော် play ကြည့်ပါမယ်ဒါဆိုရင်သူကနှစ်ထပ်ဖြစ်သွားတာပေါ့နော်ကဲဒီနေရာမှာကျွန်တော် play ကြည့်မယ်အထူးကတော့ဒီနေရာမှာမိမိကြိုက်နေတဲ့ပုံစံမျိုးလေးတွေကိုကျွန်တော်တို့အသုံးပြုလို့ရတယ်နော်ကိုဘယ်လိုပုံစံမျိုးလိုချင်လဲဒီလိုပုံစံမျိုးလားကိုကြိုက်တဲ့ပုံစံမျိုးလေးတွေကိုပြုပြင်လို့ရတယ်ဖန်တီးလို့ရတာပေါ့နော်သူ့ကိုနည်းနည်းအဝေးဒီနောက်ကိုရွှေ့ထားလိုက်မယ်ဆိုရင်ဒီလိုပုံစံမျိုးဖြစ်လာမယ်ထွက်တော့မယ်ပြီးရင်နောက်ထပ်တစ်ဆင့်ပြင်ဝင်လာမယ်ပေါ့နော်နောက်ထပ်တစ်ဆင့်ပြင်မဝင်လာစေချင်ဘူးဆိုရင်တော့ကျွန်တော်တို့ကအရှင်းလေးနည်းနည်းတို့ပြီးရင်ကျွန်တော်တို့တွေတစ်ဆင့်လေးပေါ့နော်ဒီမှာသူကတကန်တာထပ်ဝင်လာမယ်ပြီးရင်နောက်ထပ်တကန်တာထပ်ဝင်လာတယ်နော်ဒီလိုမျိုးအနေထားလဲကဲဒါကတော့ CC Starbucks နဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြပေးတော့တာဖြစ်ပါတယ်ဒီ CC Starbucks ကကြတော့ဒီလိုပုံစံမျိုးဒီစာသားကိုပဲလုပ်လို့ရတာမဟုတ်ဘူးတခြားပုံစံလေးတွေလည်းကျွန်တော်လုပ်ပေးလို့ရပါတယ်မိမိတို့ကိုယ်တိုင်ဒါလေးကိုစမ်းသုံးကြည့်ပေါ့နော် CC Starbucks အဖက်လေးကလည်းပေါ့နော်တင်ဖို့ရှိပါတယ်ကဲဒါဆိုရင်တော့ဒီ CC Starbucks ကိုအခုဒီအထက်မှာဆိုရင်ဒီ text စာသားထက်မှာဘယ်လိုထည့်လဲဆိုတာကိုရှင်းပြပေးတော့တာပေါ့နော်ဒီလိုမျိုးဒီ CC Starbucks အဖက်လေးကိုဖန်တီးလို့ရတယ်လို့ကျွန်တော်တို့ကဥပမာ solid တစ်ခုယူမယ်အဲ့ solid မှာလည်းကျွန်တော်တို့ကနေပြီးတော့ဒီ J point လေးတွေကိုဖန်တီးလို့ရပါတယ်နော်ကဲဒါဆိုရင်တော့နောက်ထပ်သင်ခန်းစာမှာဆက်လိုက်ပြီးတော့လေးလာကြည့်ပါအားလုံးပဲကျေးဇူးတင်ပါတယ်